New lifestyle ကိုကြည့်ရှုနေကြတော့ပေးတတ်ကြည့်အားလုံးဖေးခတ်သိရခတ်သိနေကင်းကင်းကြပြီနှလုံးစေခွန်းအေးချမ်းကြပါစေဗျာယခုဩဂုတ်လ4ရက်ကနေ10ရက်ကြာစတဲ့ရည်ဘွားကြီးကံတရားဟောပြပါမယ်ကံရည်ဘွားကြီးဆိုဩဂုတ်24စက်တင်ဘာ22ကြာမှာမွေးဖွားသူတွေဖြစ်တယ်ဒီရည်ဘွားကြီးဟာအဆူအကောင်းထွန်တွဲနေမယ်ပြဿနာတွေငွေကြေးတွေအထွက်များသလောက်အဝင်များမယ်ချစ်သူခင်သူပေါ်သလောက်ရံအနောက်ရက်နောက်ကျောဓာတ်နဲ့ထိုးတဲ့လူလည်းရှိတယ်။ဘာသာရေးကိစ္စတွေဆောင်ရွက်ရတယ်လူအကုသူဒေါသဖြစ်စရာတွေလည်းဆောင်ရွက်ရလိမ့်မယ်။ပညာရေးနဲ့ပတ်သက်ပြီးကောင်းအားရှိတယ်နိုင်ငံခြားခရီးရှိတယ်အခြေရေးကံကောင်းမယ်။ကျန်းမာရေးလူမှုရေးနှလုံးသားတွေကံကောင်းမယ်။သို့တော်လည်းအတိုက်ခံနဲ့ရံလူမှုရှိတဲ့အတွက်ပွင့်လင်းမြင်သာမှုမလုပ်ဘဲနဲ့လျှို့ဝှက်စွာလုပ်ဖို့တော့လိုပါလိမ့်မယ်။ကံကောင်းဖို့ဝစ်ဆင်ရမယ့်အဝတ်တွေအဝါရောင်တွေရွှေရောင်တွေအသားရောင်တွေအရောင်တို့တွေရွှေအူရောင်တွေဝက်ငါးရှိကူအတွဲတွေပတ်လေတွေထီထူးအရာရာကံကောင်းမှုတတ္တာဒေဝမနုဿန္တတတ္တာဒေဝမနုဿန္တတတ္တာဒေဝမနုဿန္တပရိခုနပါစိတ်ငွေကြေးတွေအမတန်လိုချင်တယ်မဖြစ်မနေရမှဖြစ်မယ်ဆိုရင်အိမ်ရဖရားမှာရွှေဖယုံသီးပဇွန်လေးနဲ့ချက်ဖရားကိုကတ်ဖုံးကြီးကိုဆွန်လောင်းပြည့်ရင်ရွှေပန်းငွေပန်းတွေရအောင်ရှာလှူခုနှစ်ရက်လုံးလုံးလုံးငွေကြီးဝင်လာတာအံဩစွာတွေ့ရလိမ့်မယ်အားလုံးဘျူးလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပပရိသတ်ကြီးအားလုံးဘေးကင်းရခြင်းအနယ်ကွင်းကြီးကျမ်းမာချမ်းသာလူရာဆန္ဒပြည့်နိဗ္ဗာန်ရကြပါစေဗျာ